ဒီချက်ကဗုဒ္ဓဟူးနေ့အင်္ဂလိပ်စာကလပ်စ်အချိန်လေးအတွက်လိုအပ်တာလေးတွေမှာကျွန်တော်ပါဒီချက်ကိုဒီ package 8 ထဲကနေပြီးတော့ဒီ ပြီးတော့ဒီချက်ကိုကော်ဘူးလေးရယ်ဖလက်ပေပါလေးရယ်ယူခဲ့ပေးပါเนาะအဲ့ဆိုရင်ဒီချက်တို့ပုံတော်ဟူးနေအင်္ဂလိပ်စာကလပ်စ်အချိန်လေးမှာအားလုံးပဲတွေ့ကြမယ်เนาะအားလုံးပဲဘိုင်ဘိုင်